ေးပင်ပေါ်လူမျိုးတွေအမရိဖိုက်လာပြီးတဲ့အခါအာဒမ်မှာစားစင်မီးဆက်အမရိဖိုက်နေတာယင်းလူတိအားလုံးအပိုက်ချပြီးသားဖိုက်တယ်ခရော့ကိုဖလာလောက်ကတ်တယ်ဒီပိုင်းနဲ့သူတို့မှာရှိနေတဲ့အပိုက်တိဟာခရီးလာတယ်ဖရော့ကရစ်အာခရီးပြီးဖက်စီဘုဆုံးဖတ်တယ်ယင်းခါကနိုအေးဆိုတဲ့လူတယောက်ကဖရော့ကိုရှိုက်တယ်နာခံတတ်တယ်ဖရော့ကနိုအေးကိုပိန်ဖို့ဒီစီဆောက်ဖို့ပြောတယ်နိုအေးနဲ့မိသားစုကိုဖရော့ကရင်းသွင်းဖို့နဲ့ကေဘူဖိုက်တယ်သေဘူဆောက်နေတဲ့နိုင်တိမှာနိုအေးဟာဖရော့ရဲ့ထောက်မကောင်းကိုတရားဟောတယ်လူတိကနိုအေးသတိပြီးဆိုကိုမရုံကသူတို့ဟာရီကီယာကလွတ်အောင်ကေဖို့အတွက်မာနလန်ကောင်းသေးကလေးလူကမရာပုံခနိုက်ရီကီခင်ဘရာကသူတို့ကိုပြောတဲ့အခါနိုအေးဟာစရိတ်စန်းတင်ငဲ့တင်ကိုသင်ဖို့တင်မှာထည့်တယ်နိုအေးနဲ့သူမယာသူတို့သားသမောက်ကိုသူတို့မရာတိအားလုံးသင်ဖို့တင်ကိုဝင်လာကတည်းဝင်လာပြီးတဲ့အခါခရာကတကားကိုဖိတ်လိုက်တယ်ခရာကကောင်းကောင်းကြီးမိုးကြီးရီကြီးကိုရွာရှရဲမိကြီးအောက်ကရီတိစီးထွက်လာရဲမိကြီးကိုအားလုံးရီတိလွန်ပလိုက်တယ်ရပိုင်ခါမှခေလို့မရတာနိုအင်းနဲ့သူတို့မိသားစုဟာသင်ဖို့ထင်မှလုံလုံခုန်ခုန်ဖိုက်နေတယ်သင်ဖို့အပင်မှာတော့အားလုံးပြစီလာခပ်ပြီးဟာနိုအင်းကိုကဲရဲသာဖရဲလဲဆိုရဲ노이가ဖရာကိုရုံတို့သူ့ကိုနာခံမဟုတ်လားရုပ်ပုံရှိုက်အာဗရာစာရနဲ့အိဇက်သောစင်မိဆက်အမျိုးကြီးဖိတ်လာပြီးကေ노이ရဲ့မျိုးဆက်လဲရလာရင်အာဗရာဖရာကိုချိန်တယ်နာခံတဲ့လူတယောက်ဖိုက်တယ်ဖရာကအာဗရာကိုလူမျိုးကြီးဖိတ်လာဖို့ကတိပေးတယ်အာဗရာနဲ့သူမဲစာရာဟာအရှင်မရတာရေဒါလေးဖရာပီပိုစစဝသူရုံရင်အေးပုံမှာသူတို့လင်မရအသက်ကြီးပြီးမှအသက်ကြီးရတဲ့ပုံဖက်တယ်ရင်းအသက်ကြီးနာမည်ကအိဇက်ဖက်တယ်အာဗရာနဲ့အိဇက်ဟာဒီကဘာကလူသားတိကိုကေဖို့ရေရှုခရရဲ့ဖအဘူဘီဘင်တိဖက်ကတည်းပုံကိုမိုးရှင်နဲ့ဖရာပြညတ်တော်အာဗရာရဲ့မြို့နယ်ဟာဂရိလာပြည်ရဲ့ဣသရေလဣသရေလခေါ်ရေမိုးရှင်ဟာအာဗရာအမျိုးတရားဖိုက်တယ်သူဟာဖရာကိုယုံပြီးရေဖရာစကားနာခံတဲ့လူဖိုက်တယ်တကယ်နိကဖရာမိုးရှင်ကိုတောင်းကိုခေါ်ပြီးရေလူတိကိုသင်ပြဖို့ပြညတ်တော်တိကိုပြီးရေအီရုကမိုးရှီဟာတောင်ကနေကြောက်တော့မှာဖရာကရီပီပညတ်တော်ကိုယူပြီးပြန်လာပြုံဖိုက်တယ်ဖရာကလူတိုင်းဟာသူ့ပညတ်တော်ကိုနားခံသရှင်ဩတစီပညတ်တော်စေပါဤဟာတိဟာဖရာကမိုးရှိကိုပြီးတဲ့ပြညတ်တော်တိဖိုက်တယ်ပြညတ်တော်တိကတဆူပြီးဖိုက်တယ်စိတ်မှန်တဲ့ဖရာကိုစိုက်ဖို့နာခံဖို့ပြရဲအစမှာဘေးဖက်ဆိုင်ကပုံမှာမင်းနေရပါလေငါတို့ဟာဒိဋ္ဌာအရုပ်ရင်းအပင်အခါအရုပ်တိကိုမကုန်းကြရငါတို့ဟာဖရာစိုက်ဖရာမှန်ဖိုက်တယ်သစူရီသာဖရာရှင်ရာဖန်တီရှင်ဖရာဖရိုက်တို့ကိုကိုရာဖို့ဖရိုက်တယ်နောက်ပုံမှာအဖာအမီအစက်ကတိအားလုံးမိသားစုအတူတကွဖရာကိုကိုကိုရာမယ်လူတိအားလုံးဟာတပတ်မှာတရေတော့ဖရာကိုကိုကိုရှင်ပြီးရဖို့ရှင်တိဟာသူမိဖကိုနာခံရဖို့ဂုံပြုရဖို့ရုပ်ပုံထဲဘေးဖက်အောက်ခီပိုင်းမှာ
ဖရာပညတ်တို့မှာလူကိုကသူများမရဘူးလဲမယူရသူများပိစိတိကိုလည်းမခိုးခွဲရမလူရှင်ရသူပိစိကိုဖရာကကျွန်တော်ကိုဒီအတိုင်းထိမ့်သိမ့်ဆောက်ဆောက်လိုက်တာပေါ့မိပိတာရေပုံဆက်တိုက်အပရိတ်တွေရိုက်ပြီးဆိုရလူတယောက်ဟာအပရိတ်ကျူလို့ရဖရပညာတော်ကိုကျူလို့လက်ခိုင်းရင်းနေပါပဲဖရကိုသိုးသာမဟုတ်ခဲ့သိုးရှင်နဲ့ရိုက်ပူဆိုရဖို့ပတ်သာရဖို့အောင်ဆိုလိုရသိုးဟာပရိတ်ကျူလို့ရလူနေရာမှာပြရရေသိုးဆိုဟာဖရရဲ့သားယေရှုခရစ်ရဲ့ဆိုင်းဘုတ်တစ်ခုဖိုက်တယ်။ယေရှုရောက်လာတုန်းကကဘာမှာရှိတဲ့လူသားအားလုံးအတွက်ဖရာကိုပူဆိုပတ်သက်တဲ့ရိုက်ကောင်ပုံစံနဲ့အစီခံရတယ်။သူကကဘာကအပိတ်အားလုံးကိုဖေဖို့အတွက်ရိုက်ပူဆိုခံရတယ်ဖရာရဲ့ပူဖိုက်တယ်။ယေရှုဟာလက်ဝကတိုင်မှာနာရုအပရိတ်အတွက်ပူဇော်ခံရက်ရက်ကောင်ဖိုက်တယ်ရေရှုခိုက်တော်ယုံမအပရိတ်ကိုလည်းဝန်ခံပါနောင်တရပါအပရိတ်သေးသူပရမရလောက်ဖို့နောက်ပြည့်ရဲ့ဖရာကမအပရိတ်ဒီအားလုံးကိုချော်ပလိုက်လိမ့်မယ်ယုဆက်နှစ်ယေရှုသာပိုင်မှုရိဆူဆူနားထောင်ရမယ်ဟိုးအရင်တုန်းကဖရာကကေတင်ပိုင်ရှင်လွှတ်ဖို့ကတိပီးထားရင်ဘယ်ဖက်ပုံမှာမောင်းကောက်ခင်တပါ့ကိုမင်းနိုင်ရဲ့သူဟာကောက်ခင်ကမမရှိမေရီဆိုရင်လူပါဆိုလာရင်မေရီဟာဂျိုးဆက်နဲ့လက်ထဖို့စီစားထားရင်အပူမစိတ်စိတ်ဖိုက်တယ်ကောင်းခင်တမန်ကသူ့ကိုပြောရဲဖရာရဲ့ဝိညာဉ်ဟာမောင်းပေါ့ကိုရောက်လာလိမ့်မယ်မောင်းဟာဗိုက်ပြရလိမ့်မယ်ကိုဝန်ရလိမ့်မယ်ညာဖက်ပုံမှာမင်းမင်းနိုင်ပါရဲ့ကောင်းခင်တမန်ဘရုန်ကနေရောက်လာပြီးဂျိုးဆက်ကိုအိမ်မဲနဲ့စကားပြောရဲကောင်းခင်တမန်ကဂျိုးဆက်မေရီကိုမရအဖိတ်ယူဖို့မကောက်ခင်သူဟာဖရာရဲ့အရှင်ရဲ့ဝိညာဉ်တော်တကူနဲ့ကိုဝန်ရှိဆိုဖိုက်တယ်။မွေးတာရဲ့အရှင်ဟာယေရှုကတင်ပိုင်ရှင်ဖိုက်တယ်။ယေရှုဟာသူ့လူတိကိုအပရိတ်ကနေလာကြည့်လိုက်မယ်။ဂျိုးဆက်ကဖရာကိုနားခံရဲ့။နောက်မေရီနဲ့အတူအရှင်မွေးတွေထိအတူတူမအိပ်ပေးနဲ့နေရဲ့။ယုတ်ဆက်သူယေရှုကိုမွေးခင်ဂျိုးဆက်နဲ့မေရီဟာဘက်လင်ဆိုတဲ့မြို့သို့ခရီးလာကြတယ်သူတို့ရင်းကိုရောက်တဲ့အခါသူတို့ဟာအခမ်းအနားကအိမ်တိုင်းမှာလူတိကပြေးနေကြပြီဟာသူတို့လင်များဟာနွားစာကျွေးတဲ့တင်းကုတ်ထဲမှာတီးရရင်ဒီမှာပဲမေရီဟာယေရှုကိုမွေးတယ်ဒီနေ့ညမှာကောင်းခင်တမန်ပေါ်လာပြီးရင်အနိနာကသူ့ကြောင့်သားတိကိုတွေ့ရတယ်။ရင်ကောင်းခင်တမန်ဟာရေရှုဟာဘက်လင်မှာမွေးတဲ့အကြောင်းရင်သူ့ကြောင့်သားတိကိုပြောတယ်။နောက်ပြီးကောင်းခင်တမန်အများကြီးအာကာသကပေါ်လာပြီးကသခင်ဆိုပြီးဖရာကိုရှင်းမွန်ကတည်းရင်သူ့ကြောင့်သားတိဟာရင်ကေတင်ပိုင်ရှင်မွေးဆိုကိုလာကြည့်ကတည်းယုတ်ဆက်လေးဆရာအဖိုက်ဘေဖက်ကရုပ်ပုံမှာရေရှုဟာအသက်12နှစ်ရှိပြီပုံဖိုက်တယ်သူဟာဣသရေဣသရေလဆရာကောင်းဆောင်ပြီနဲ့ဖရာအကောင်ကိုဆွေးနွေးလိုက်မေးလိုက်နားထောင်လိုက်လုပ်နေသူတို့တည်းဟာရေရှုရဲ့ဖ
ဖရာကိုအတိအကျအဘောပေါက်သားလေးဆိုကိုအော့ကနေအယုတ်ရဲ့ညာဖက်မှာယေရှုခရစ်လာတဲ့အခါလူတိကိုဖရာအကောင်သင်ပြီးနေပုံဖိုက်တယ်လူအရှုကသူတို့သင်ပြတ်ဆိုကိုဂျုံပြီးနာခံကတည်းအရှုလူတိကလည်းမယုံကသူ့ကိုဖလာပြောကတည်းဖရာကသူတို့ကိုအလိုရှိပါပဲဖရာကိုယုံဖို့နဲ့ယေရှုနောက်ကိုလိုက်ဖို့ဖိုက်တယ်အယုံ15အော်ဘွယ်ယေရှုဒီအရုပ်တိကယေရှုဟာအအိုးဟောကောင်းတဲ့ကောင်းကောင်းကြီးတကူရထားရဲ့လူတယောက်ဆိုဆိုကိုဖော်ပြထားတယ်ဘေးဖက်မှာယေရှုဟာမွေလာကလေးကမက်ဆီမမေလူကိုပြောလိုက်တဲ့အခါမက်ဆီနေလာခရီးပုံဖိုက်တယ်အလေကပုံမှာယေရှုဟာအဆက်ထွက်လောက်ခါရာအရှိကိုသူ့အမိန့်နဲ့အဖစောက်ကိနီတို့မှာအဆက်ပြန်ဟင်လာပုံဖိုက်တယ်နောက်ဆုံးပုံမှာရီထက်ကနေနေပြီးယေရှုကလမ်းလျှောက်နေပုံဖိုက်တယ်သူကသူ့နောက်ကိုလိုက်နေရဲ့တပည့်တော်တိနောက်ကိုလာနေတယ်သူ့တပည့်တော်တိဟာလောင်းထင်းမှာမရှိကယေရှုဟာရစ်ပိုင်အော့ဖို့ကောင်းစပြီးအမရကြီးလောက်ပြရဲ့သူကဖရာသားဖိုက်တယ်ယေရှုဟာသူ့ရဲ့ဝိညာဉ်တကိုးနဲ့ငါတို့ကိုအမရကြီးကူညီပေးနိုင်ရဲ့ခရော့ယေရှုခံစားရှင်ယေရှုဟာအအိုးစရာတိအမားကြီးလုပ်ပြရဲ့လူအုပ်စုကြီးဟာလဲသူ့နောက်ကိုလိုက်နေကြတယ်ယေရှုဟာမနာတတ်တယ်နေမကောင်းတဲ့လူကိုလဲကောင်းစီတယ်နောက်ပြီးဖရာရဲ့အကောင်ကိုသူပြောတယ်သူဟာပြောင်းနေတဲ့လူပြိုင်မဲ့လူတိကိုကယ်ဖို့လာတယ်ဒီတားလဲဆိုကောက်ကြီးတွေလူတိကသူတို့ကိုပြိမ့်မဲ့လို့ပြောတဲ့အခါယေရှုကိုမုန်းကတည်းလူတိရဲ့ခေါင်းဆောင်ပိုင်းတိဟာမနာလိုဝန်တူတတ်တယ်သူဟာယေရှုဟာဖရာရဲ့ဖိုက်တယ်ဆိုတော့မယုံကသူတို့တိဟာယေရှုအကောင်ကိုဝါတော်ပြီးကေယေရှုကိုထူထောင်ပပုတ်ပြီးကေအဆပ်ဆပ်လိုက်ကြတယ်သူတို့တရားသုတိပါရသရဖူကိုသူ့ကောင်းမှာဆောင်းထားပြီးကေသူ့ကိုတတိထွေးရအပြောင်းအပြက်လုတ်တယ်ဒီတော့လေတော့ယေရှုဟာလုံးဝပြန်ခိုင်လို့မရှိသူဟာဒီပိုက်အဖိတ်မှုတိလုတ်ပြီးရဖို့ဆိုကေသူသိနေရဲ့သူဟာမာနစာတိရဲ့နာအောင်လို့ဆိုဖီအောင်စသတိခွင့်ပြုထားရင်ယေရှုဟာဖရာဘမှာရိုက်ကောင်ပုံစံနဲ့လူသားအလုံးရဲ့အပိတ်တိကိုယူပြီးကအသီးခံလာခဲ့ပြီပုံဆက်ခွနတ်ယေရှုကိုကားတိုင်တင်စိတ်တတိကသခင်ယေရှုကိုလက်ဝကတိုင်မှာစော်မှုနဲ့ခါထားကြတယ်သူတို့တိဟာမင်းကြီးကနေမတ်တကြအောင်ထောင်စိတ်ထားရီလက်ဝကတိုင်မှာသူ့ကိုမသီမရှင်းတွေးလို့ရှာချက်ရီရာဇဝကောင်နှစ်ယောက်ကိုလည်းယေရှုပိုင်လောကတိုင်းမှာခတ်ထားရေရင်းရဲ့တိတ်မှာအကောက်ခွန်အရာရှိတိဟာရာဇဝတ်ကောင်တိကိုရက်စစ်တိနီလန်တိနဲ့ဖားဖို့ရာဖိုက်တယ်လေဆိုအမားတစ်ခုလေလောက်ခတ်ဆိုမဟုတ်သူကရက်ကောင်ဖိုက်လာရင်လူတိအားလုံးရဲ့အပိတ်တွေပိတ်ထိကြနေခါရေ
ngaru apai dua, ngaru pipo sini ye. Yesu ga ngaru ya taitane apai dangu fuya kala ka ye. Ngaru ga mama kanga pai si lu wang kange. Paya ngaru apai digu kwe ngabi ye. Yesu kregu yungai ba fuwa jenaru gu kete lava le me. ဆက်ဆိုင်ရှင်ပြထမြောက်ရှင်ယေရှုနဲ့ယံသူတည်းဟာယေရှုကိုသူတို့ဖက်စီပြလိုက်ပြရလို့သူတို့ထင်ထားကြတယ်ယေရှုဟာသူတို့ကောင်းကောင်းမှားတယ်ယေရှုဟာလက်ဝတ်ကတိုင်မှာပြီးပြီးခဲ့သူ့အပေါင်းအသင်းတွေကသူ့အလောင်းကိုဂူထဲမှာထားတယ်နေရကျော် ဆုံးရရောက်တဲ့အခါယေရှုဟာသီဟာကြီးထလာတယ်။တချို့မိမတွေဟာသင်္ချိုင်းသို့ရောက်လာကြပြီ။ကြောက်တုံးတိကိုအဝီရီရောက်နေပြီ။သင်္ချိုင်းထဲမှာယေရှုကမရှိရ။ခေါင်းကင်တမနှစ်ပါးဟင်းတရားသို့ရောက်လာရဲ့။ဘေးကယေရှုတိကိုစကားပြောတယ်။ယေရှုဟာအဖက်အင်းတရားလို့သူ့အိမ်မှာမရှိရ။ ထမလာပြီဟာယေရှုသီဘီလို့ထပ်ပြောင်လာတဲ့အခါသူဟာဖရာဖိုက်တယ်ဆိုတာကိုသက်ပြီးပြရင်ယေရှုဟာခဏိထက်ထိအသက်ရှင်ပါရင်သူဟာသာတန်တဲ့သီဘီမှထမလာပြီ ပုံစက်ကို သောမတ်ရဲ့ယုံကြည်ခြင်းယေရှုပြန်ဆင်းပြီးတဲ့အခါသူ့နောက်လိုက်သူကသူ့ကိုတီးပြီးခဲ့သူ့တပည့်တိနဲ့အတူတူစကားပြောတယ်။သာသောက်ကတည်းသောမတ်ဆိုတဲ့ယေရှုနောက်လိုက်တယောက်ဟာယေရှုပြန်ဆင်းလာဟုလုံးဝမယုံသောမတ်ကသူ့မှာမှုနဲ့ခတ်ထားတဲ့အနာကိုမတွေ့ရခင် ငါမယုံလို့ပြောရင်ရုပ်ပုံထဲမှာယေရှုကသူ့တပည့်သောမတ်ကိုသူ့အနာကိုထုတ်ပြနေတယ်။သောမတ်သံသရာပိဟိဝေနဲ့လုံးဝယုံလိုက်ပါယေရှုနဲ့မတွေ့ခင်ကခံစားမှုတောက်လာခဲ့သောမတ်သောနာကငါသခင်နဲ့ငါဖရာယေရှုကပြောရင်ငါကိုမမြင်ဘဲနဲ့ယုံတဲ့လူက ပူပြီးတော့မင်္ဂလာရှိရေယုတ်ပုံ20ခေါင်းခင်တို့ကရခင်ပြီးတာကဆင်လာပြီးလို့အဲ့လေးစီကရက်ခါလူအများကြီးဆင်မှာကြိမ်ပေါင်းငောက်များစွာပေါ်ပြခဲ့လူတိကသူ့အသက်ရှင်စုကိုသိကြတယ် အခုချိန်မှာယေရှုဟာခေါင်းခင်မှာရှိတဲ့သူ့ရဲ့ခမဲတော်ဖျားစီကိုပြန်လာခဲ့ယေရှုဟာသူ့တပည့်တော်တိကိုပြောတယ်လူတိုင်းကိုဇာနီယာမဆိုယင်းသတင်းကိုပြောဖို့ဖြစ်တယ်သူ့တပည့်တော်တိကလည်းစောင့်နေကြတယ်ယေရှုမိကြီးကနေပြီးခဲ့ ခေါင်းခင်တို့စီဆောင်ဖို့ခံယူခါနေမှာယေရှုရှင်မှာခေါင်းခင်တမနှစ်ပါးပေါ်လာ၏တပည့်တော်တိကိုပြောရယေရှုဟာတရက်မှာခေါင်းခင်ကပြန်လာဖို့အခုဖက်လောက်ခပိုင်ယင်းအချိန်မရောက်မချင်းယေရှုဟာခေါင်းခင်မှာပဲရှိနေကုန်သူဟာခေါင်းခင်မှာနေရာပင်ရဲ့အခု နေုပ်သာကြောင့်လေသူ့ကိုယုံပြီးခုနောက်ကိုလိုက်ပါလားနေုပ်တိသူနဲ့တွေးဖို့အဆင်သင့်ဖတ်ရလားပုံမဆက်တိုင်းဘာမှမရှိတဲ့ကောင်းတိုင်းယေရှုသာကြောင့်ကောင်းတိုင်းမှာအသီးခံစလေ
ရှုကငါတို့အတွက်ရိုက်ကူဆိုလိုက်ကေငါတို့ရေရှုကယုံပြီးလက်ခံတဲ့အခါနောင်တရရီပြိတိကဖရာဟာငါတို့အပြိတိကိုမိပလိုက်ရေရေရှုကငါတို့ကိုဖရာရဲ့သာသမီဖိုက်စီတယ်ဟပ်ပြီးမိုက်ဖွေတဲ့သဘောပါအေးပုံတိကနားလေဖို့အတွက်အခောက်ကူပူပါလိမ့်မယ်ယုံကြည်တဲ့ခရိယံတယောက်ဖိုက်ဖို့ဒါကနေအဓိကကြရစုစုကိုပေါ်ပြပြီးစဖြစ်ပါ လာနလာယေရှုကလမ်းကြောင်းမှခုရှိတယ်လို့ပြောတယ်လူတိဟာလမ်းအခြေကြီးဖိုက်တယ်ပရစီဖူလမ်းကိုဥတီပြီးပြိုင်လန်းတူလာတယ်ငါတို့ဒီအားလုံးဟာပြိုက်ကြတယ်အာတန်ရဲ့အမွေဖိုက်တယ်ယေရှုကပြောတယ်ငါတို့ဟာကျင်းတဲ့လမ်းကဝင်ရမယ်ယင်းလမ်းကြောင်းဟာဖရာဥဆောင်ပြတယ်ခေါင်းခင်ပုံလမ်းဖိုက်တယ်သူကိုယုံကြည်ကြ ရင်းလူတီဟာအေဘောကမှာသူ့နောက်ကိုလိုက်ဖို့ဖိုက်တယ်သူဟာထာဝရအသက်ရဖို့လမ်းဖိုက်တယ်သူဟာလမ်းကြီးသေးကနေခေါင်းခင်ပုံကိုလာရီလမ်းကျင်းသို့ဆောက်ပြလာခဲ့ဖိုက်တယ်ရင်းလမ်းကျင်းထဲမှာဆောက်လာရီလူတီဟာအပိတ်အတွက်နဲ့တရားစီရင်ဖို့မခံရတကယ်တမ်းဟာယေရှုနောက်ကိုလိုက်ဖို့ဆုံးဖြတ်ခဲ့ဖရာကို ဒီပိုင်းစကားပြောနေဖရာသခင်ငါဝန်ခံပါရေငါဟာပြိမ်ရတဲ့ဖိုက်တယ်လို့ပြောရဖို့ဖြစ်တယ်ငါဟာယေရှုကိုငါအတွက်လက်ဝတ်ကတိုင်မှာအသီးခံလို့ဆိုကိုယုံကြည်ပါရေမိသားပြီးပါငါရဲ့နှလုံးသားကိုသန့်ရှင်းပြီးပါနောက်ပြီးဖရာရဲ့မိသားစုကိုလည်းဖိုက်စီပါငါရဲ့ဘဝလမ်းကြောင်းယေရှုနောက်ကိုလိုက်ရှင်ပါရေ ကျွန်တော်ဒီလာခပြီးတဲ့ခါလဲပဲကျွန်တော်အစဉ်နဲ့အတူခေါင်းခင်ပုံမှာနင်းရှင်ပါရီကျေးဇူးတင်ပါရီခရရှင်ဖရာသာသမီများအေပုံထဲမှာယေရှုဟာလူမျိုးစုတိုင်းတိုင်းပြည်နေတိကိုဘာသာစကားအမရိထေကလူတိကိုကရိုဆိုနီဆိုကို တွေးရပါလိမ့်မယ်ရေရှုကိုယုံပြီးလက်ခံရလူတိဟာအခုပဲဖရာသာသမီအဖိုက်ကိုရတယ်သူတို့တိဟာလမ်းချင်းဖိုက်တယ်ခေါင်းခင်လမ်းကိုလျှောက်ကတ်တယ်ဖရာရဲ့သာသမီတိဟာမိသားစုတစုပိုင်ဖိုက်ကတ်တယ်သူတို့အားလုံးဟာယေရှုမှာတူတူစုပေါင်းပြီးနေကတ်တယ် ပုံမဆက်လေးဒုတိယမွင်ခရတညမှာနီကိုဒင်းလို့ခေါ်ရပါသာရိဆရာတယောက်ဟာယေရှုဘုရားမှာဘုရားအကောင့်ကိုသိမ်ဖို့ဆိုပြီးရောက်လာခဲ့ရေယေရှုကသူ့ကိုပြောတယ်လူတိုင်းမှာဖရာမိသားစုခေါင်းခင်ကိုတက်ဖို့ဘဝအသက်လိုတယ်ယင်းရှင်တို့ဒုတိယမွင်ခရဖိုက်တယ်ငါတို့ကိုယ်တိုင်ငါတို့ကောင်းလို့ပါဝါမရှိအားရှိရဝိညာဉ်ဟာငါတို့ကို ဘဝအသက်လုတ်ပြီးမှငါတို့ဟာယုံကြည်ပြီးခရစ်တော်နောက်ကိုလိုက်တဲ့အခါငါတို့ဟာဖျားရဲ့လူလူပိတ်ဖိတ်လာဖို့လို့ပြောလာခဲ့တယ်။ယုတ်ပုံ25ငါသန့်ရှင်းတဲ့ဝိညာဉ်လာခံအေလူတိဟာရေရှုရဲ့နောက်လိုက်တိဖိုက်ကတ်တယ်။ရေရှုဟာ ကောင်းခင်နိုင်ငံသို့စီဆောင်ခွင့်မခံခင်မှာသူဟာသူ့တပည့်တိကိုအရှင်ရဲ့ဝိညာဉ်ကိုပြီးခါရေပိုင်သူဂရိပိထခါရေယေရှုကောင်းခင်သို့လာပြီးဖေရက်ကြတဲ့ခါတပည့်တိသူ့နီခါရေနေရာကိုလာရေဆက်ရှင်ပြီး
ဖရားရဲ့ပန်းရှင်တဲ့ဝိညာဉ်ရောက်လာပြီသူတို့တီကိုအားလုံးပြစ်စီယေရှုဟာဂတိမိထားခါအတိုင်းသူတပည့်တီဟာပါဝါရင်းရောက်လာပြီအာထူးထူးဘာသာစကားကိုပြောကတ်တယ်ဖရားဟာအောဇာတိအမာကြီးလက်စကိုပြောကတ်တယ်ဖရားရဲ့ဝိညာဉ်ဟာအားလုံးယုံကြည်သူတို့ဘက်မှာကြားရောက်ကတ်တယ်နောက်ပြီးယေရှုကိုစိုက်ဖို့အတွက်သူတို့ကိုပါဝါပေးထားတယ်ယုမစနေခရအလင်းမှာလမ်းလျှောက်ခရခရစ်တော်မရုံခင်ကလူတယောက်ဟာအမှောင်ထဲမှာလမ်းလျှောက်နေတဲ့လူတယောက်နဲ့တူတယ်။သူကမကရခဏဆိုပိုင်းခလုတ်တိုက်ပြီးအပိတ်သေးကိုကြက်တယ်။သူကလမ်းပြတဲ့အလင်းမရှိလို့ရင်းပန်ဖိုက်ဆိုတဲ့ဒီငါတို့ခရစ်တော်ရုံကြည့်လာတဲ့အခါလမ်းဖောက်ဖောက်မှာမိသားတို့မှာလမ်းလျှောက်နေတဲ့တူတယ်။ယေရှုကငါဟာကဘာရဲ့အလင်းဖရိုက်တီလူသူပြောရင်လူတယောက်ဟာငါနောက်ကိုလိုက်ဖို့ဆိုခဲ့အမောင်ထဲမှာလမ်းမလျှောက်ရဖရာဟာရုံတီသူတိကိုလည်းသူ့ဘဝလမ်းကောင်းအတွက်ကူညီလမ်းပြဖို့အရှင်ရဝိညာဉ်ပေးတယ်ပို28နိုင်လူဖိုက်ယုံကြည်သူခရိုင်ရန်နောက်လိုက်ယေရှုရဲ့နောက်လိုက်ခရိုင်ရန်ဟာလူသိုက်ဖိုက်ကတ်တယ်သူဟာခရစ်ကားကိုနာခံရင်သူဟာယေရှုတင်ရင်ခရဟာသူ့ရဲ့အပိတ်ကိုမိပလိုက်လို့ယုံကြည်သူဟာသူ့မြားလွန်ကျူဟာကိုသူ့မြားအဆက်ဖတ်ဟာဒီသူ့ပြည့်စုံခိုးဟာဒီအရုပ်ကိုကိုယ်ဝေသတိအခါဖရာအခါဝိညာဉ်ကိုယ်ဝေသတိသူ့မှာလုံးဝမရှိရာအရှင်ဝိညာဉ်တော်ဟာကျွန်တော်တို့ကိုသာတန်မကောင်းတဲ့ပစ္စည်းတွေကနေကောင်းဖို့ပစ္စည်းဖိုက်လာဖို့ပါဝါပီတာဆိုဖိုက်တယ်ပို28ခရိုင်ရာမိသားစုဖခင်ရဲ့အလိုအတိုင်းမိသားစုတိကိုခေပါယောက်ျားကမိန်းမကိုချိန်တယ်မိန်းမကလည်းယောက်ျားကိုလေးစားရေရေရှာဖရစကားကိုဇာဟောက်ဖြစ်နောက်ထောင်ရေစူစူဖိုက်တယ်သူတို့တရားတယောက်နဲ့တယောက်ကူညီပြီးရေသူ့အရှိတိကိုလည်းဖရကိုချိန်ဖို့ဖရစကားကိုနောက်ထောင်ဖို့ဖွံပြီးရေရုံကြည့်သူခရရာမိသားစုကဖရအတွက်တူတူစုပေါင်းပြီးလှုပ်လှုပ်ကတည်းပစ္စယနံပါတ် 29 ပုံ 29 ယေရှုကိုရှိုက်ပါယေရှုဟာသူ့နောက်လိုက်တပည့်တော်တိကိုလူတိအားလုံးကိုရှိုက်ဖို့ယေရှုကိုတောင်းမရှိုက်ဖို့ပြောရင်တခါအမျိုးတရားလူတိအကူအညီလိုနေရဲ့ပြီးရဖို့လို့ပြောရင်ယေရှုဟာအခမျိုးတို့ခရီးလိုက်လူတယောက်ကိုပြောပြပါလေဓမ္မရတိကသူ့ကိုထုထောင်းသိုက်ဆက်အနိုင်ကျစုခရရဲတခအမျိုးထေရလူတယောက်ကဆူဆူဝါဝါဒံရရနေခရစ်တီတယောက်ဖိတ်တွေ့တယ်သူ့ကိုဖေယူဖို့အတွက်အကူအညီကြောင်းရင်ဇာဖိတ်လူလဲဆိုခေသူ့ဟာအကူအညီလိုနေလို့ဖိတ်တယ်သူ့ဟာလုံးဝအခအကျင်းဝင်မတော့ဆိုပါယေရှုကဂရုတိရလေးပဲရေးပိုင်မျိုးကောက်ရအလုပ်တိကိုလှုပ်ရဖို့လို့ဟုတ်တယ်ဗီဒီယိုပရိုရှင်ဖတ်ကြည့်ပုံ29ယေရှုကိုရှိုက်ပါယေရှုဟာသူ့နောက်လိုက်တပည့်တော်တိကိုလူတိအားလုံးကိုရှိုက်ဖို့ယေရှုကိုတောင်းမရှိုက်ဖို့ပြောရင်တခါအမျိုးထဲကလူတိအကူအညီလိုနေရဲ့ပြီးရဖို့လို့ပြောရင်ယေရှုဟာအခမျိုးတို့ခရီးလိုက်လူတယောက်ကိုပြောပြပါလေဓမ္မရတိကသူ့ကိုထုထောင်းသိုက်ဆက်အနိုင်ကျစုံခံရရင်တခအမျိုးထဲကလူတယောက်ကဆူဆူဝါဝါဒံရရနေစီခရစ်တယောက်ဖိတ်တွေ့တယ်
ကိုဝေယူဖို့အတွက်အကူအညီကြောင်းလေဇာဖဲလို့လဲဆိုခဲ့သူကအကူအညီလိုနေလို့ဖိုက်တယ်သူကလုံးဝအခအကျင်းကိုမတောက်ဆိုပါယေရှုကငါတို့တရားလေးပဲရေးပိုင်မျိုးကောင်းတယ်အလုပ်တွေကိုလှုပ်ရဖို့လို့ ပုံအောင်စေရေရှုပြီးတကိုးရှင်တယောက်ဖြစ်လူတိဟာရုပ်ထုကိုယ်ဝေဟာနဲ့မဆင်ခင်ဘဲနဲ့ကိုယ်ဝေမှုကိုရစ်ပိုင်တောက်လောင်ပြီးနေကတယ်သူတို့ဟာယေရှုနောက်လိုက်မဖိုက်ခင်ယဉ်ရှုံးပြီးကိုယုံကြည်အားထားကတယ်ဒေတာလေးဆိုခရိုင်ရုံတီတူတိဟာစာတန်နဲ့ဝိညာဉ်ဆိုးတွေနဲ့လှုပ်ဆောင်ပိုင်ဆိုင်မှုတွေကိုအားလုံး ဖေးချပလိုက်ပြီဟာအရုပ်ကိုယ်ဝယ်စသည့်မဆင်မခင်နဲ့ကိုယ်ဝယ်စသည်နာကိုယ်ဝယ်ဟာသုံးကိုယ်ဝယ်ဟာဆရာရင်းနှစ်သက်ဆရာမျိုးသူရုပ်ကိုယ်ဝယ်မဟုတ်ငါတို့ရုံတီတူတီဟာစာတန်ကိုကောက်ဆရာဘလို့ငါတို့ဟာဖျားတစ်ခုတည်းကိုရာကိုင်ရုပ်ဖို့နဲ့ကွဲကာဖို့တောင်းခံရမှုဖြစ်တယ် ပုံဆက်တိုင်းသာတော့အောက်ကလောက်စီခွန်းအေးပုံထဲမှာဝိညာဉ်ဆူကြောက်နေရဲ့လူတယောက်ကိုတွေ့နေတယ်။ဘန်ဂရူတီကရူတီနဲ့သူ့ကိုဆိုင်ထားတယ်။မရုံနိုင်အောင်ဆိုင်ထားခွင့်ပြည့်တယ်။ဇာဖရိုက်လူလဲဆိုခဲ့မကောင်းဆိုးဝါးဝိညာဉ်ဟာသူ့ကိုသိလာနေပြီးအာပိနေတယ်။ယေရှုကအမိပြေးတယ်။ဝိညာဉ်ဆူယေလူဘာက ထွက်လာဖို့ဝိညာဉ်ဆူတီလဲယေရှုမှာပဲထွက်လာခဲ့ပြီ။ယေလူဟာဝိညာဉ်ဆူသိသက်စွာနေလွှားလာခဲ့ပြီ။ရောဂါပေါက်လာခဲ့ပြီ။သူတင်နေရှင်းတီကိုလဲလာပြီးပြောရယ်။ယေရှုသာလုံးလဲမသိ။ယေသူနီကောင်လာရယ်။ယေရှုဟာမကောင်းတဲ့ဝိညာဉ်ဆူတီတဲ့အမှန်ပါဝါမဲ့ရယ်။ဆာတန်နဲ့ဝိညာဉ်ဆူတီအားလုံးဟာ Yesu နာခရရေပုံသုံးစင်းနဲ့လိုက်ဆုံးဆောင်ခေါ်အေးပုံမှာယုံကြည်သူတယောက်ကိုယေရှုနောက်ကိုလိုက်စကိုရတန်ဖို့နှောက်ချက်နေပုံခိုက်တယ်ခါတန်ကဘာလို့ဟာခရာကိုမိတ်လာသူချင်း အမြဲတမ်းကငွေအဝါစာစီးဒီပဲရုပ်မှမှုအစီရီတီရေပိုင်ဝတ္ထုပစ္စည်းတွေကိုအကောက်ပြုပြီးလေပြောင်းလဲတတ်တဲ့ပုံစံတည်းနဲ့ယေရှုတင်စီရှင်ရေစာတန်ကယေဟာတိဟာဘာလို့ပြောအောင်လုပ်နိုင်လို့ရေပိုင်သူဟာလိန်ပြီးရေကျွန်တော်တို့ကိုလှည့်စားဖို့ဖက်စီးဖို့ပဲကြိုးစားနေတယ်ယုံကြည်သူဟာ ရေပိုင်ဆုံးဆောင်ကိုယေရှုကိုယုံယုံကြည်ကြည်ခရစ်ပြီးကိုသူ့နောက်လိုက်ခင်အဖင်ခုခံနိုင်ရေပုံ33ငါတို့ပြိုက်ကြရေယေရှုကအေးပုံပင်ကိုပြောရေလူငယ်တယောက်ဟာ သာတယ်အလုပ်တီကိုလုပ်ပြီးရင်အင်ကအဝေးကြီးထွက်ပြီးလာတယ်။သူကသူများမရဘူးလဲကျူလွန်ရယ်။သူ့အဖဘာကဝေတီကိုလဲအားလုံးဖုံးပလိုက်တယ်။သူကပိတ်အများကြီးကျူလွန်လာခါသူ့ဝေတီအားလုံးလဲကုန်လာပြီးခါ။သူကဒုက္ခငါမွားပြီးစင်လေလာခါရေ။သူကသူ့အပိတ်အတွက် လုံးဝဝန်နေလာခဲ့ပြီပြန်လာရေးသူ့ဖောက်ကိုလဲခွင်းဝတ်ဖို့တောင်းပါရေးသူ့ဖောက်အတိအကျခရီးမတဲ့မိတ်တန်နဲ့သူ့သားတန်လာရေးဆိုပြီးလက်ခံရေးအေးပုံမေအားဖြင့်လဲငါတို့ဟာပြိတ်ကျူးလွန်ခါကေဖရာဟာငါတို့အပိတ်ကိုခွင်းလွတ်နိုင်ရေးပြန်ပြီးလက်ခံရေး
ဖရာဆိုင်သူလေးဆိုကေဖရာဟာငါတို့ကရင်းထမကပိုရှိစုကို ပုံဆက်လေးမကြမှာခေါင်းအေးရောက်ကြပြီနဲ့မိမကြီးဟာစူရင်ပြီးဝန်းနေနေကတည်းဒါဖက်လက်ဆိုကေသူ့အမျိုးဟာနေမကောင်းဖိုက်လို့ဖရာသာသမီတီဟာသူတို့နေမကောင်းဖိုက်လာကေစာပိုင်လောက်နိုင်လေဖရာဟာဒါအရှိန်မဆိုအကောင်းဆုံးလုပ်ပြီးလိမ့်မယ်လို့ယုံကြည်ပြီးကေသူတို့ ဖရာစီမှာစတော့နိုင်ဖရာဟာသူလှုပ်ရှင်ကြီးမိမကောင်းတဲ့လူတိကိုကျမ်းပါစီရဲမကန်ရင်စီးနဲ့လေတွေ့စီဖရာဟာငါတို့ကိုရှိုက်တယ်သူ့အစီအတိနဲ့ဖိုက်လာရဖို့အတိုင်းတအားလုံးကိုအုပ်ချုပ်ထားတယ်ဖရာဟာစာတန်ကိုကောက်မလားစီဖို့အတွက်လေအကာအကွယ်လုပ်ပေးတယ်ဒုက္ခရောက်တဲ့အချိန်မှာ ယေရှုဟာငါတို့နဲ့အတူတူနေပြီးခေငါတို့အတွက်ဝိညာဉ်ဆက်ခေါင်းပြီးတယ်ပုံ35သီခေါင်ငါတို့ဟာတရားနည်းကြပြီပြီးဖို့ဆိုဆိုအားလုံးသိကြတယ်ဒီဒါလေးဆိုရင်းဟာပြီးခေနောက် ราไพลาฮูซีเลสุสุกเจนซาพราสกามารุงจีเดลุติเฟเดคาทรูวิญญาณเยชูเนตูรีนีโกลารีนีโกรุฮาเอปริเทวะมีตีเนออมเรนมันมะฮอกกาลารุฮาปรีโกโกมะการาไพโดเลสุเกพราฮาลารุโกไฉเดอไพเทยาเลลารุโก ကယ်ပြီးခါကမယုံရင်လူတင်းမှာပြီးပြီးတဲ့အခါဖရာနဲ့အတူတူဆင်ရဟာအောဇရာမျော်လင့်ချက်သူရောမရှိသူတို့တီဟာအပိတ်တံပြီးနေတာကိုလာရာဖို့ဖိုက်တယ်ဘယ်ငှချောပြီးပြီးတဲ့အခါဇာနီယာကိုလာဖို့လေ ခရစ်တော်ရဲ့ခန္ဓာငါရဲ့ခန္ဓာအစိတ်အပိုင်းတိဟာဥဟာသူတာဝန်တိရှိကြတယ်မက်ဆီဆိုဟာပြေဖို့နားဆိုဆိုကြားဖို့အသဆိုဟာပြောဖို့စားဖို့ခန္ဓာကိုယ်ရဲ့အင်ကပြီးပြီးတာအတူတူအလုပ်လုပ်ကြတယ်ခန္ဓာအစိတ်အပိုင်းတစ်ခုကနေမကောင်းအနာရကြီးခန္ဓာကိုအားလုံးက နာစုခရရီဖယားကယုံကြည်သူတိဟာခန္ဓာရဲ့အစိတ်ပိုင်းဖိတ်ကတ်တယ်သင်းတော်လို့ခေါ်ရီယေရှုကခန္ဓာရဲ့ခေါင်းဖိတ်တယ်ဖယားဟာယုံကြည်သူအားလုံးအတွက်အလုပ်လုပ်တယ်ဥပမာဒရာဟောဆာသခင်ဆူဆာသင်ပြဆာရှက်ပြဆာခန္ဓာကိုတစ်ခုလုံးပံမာလာဖို့တယ် ရင်ပိုင်အင်္ဂါအသီးသီးကသခင်ယေရှုကိုကူညီဖို့အလုပ်လုပ်ရဖို့ယုံကြည်သူအားလုံးကလည်းအားလုံးအသီးသီးဆက်ရဖို့အတူတူအလုပ်လုပ်ရဖို့ရင်ပိုင်မဟုတ်ကေယေရှုရဲ့ခန္ဓာကိုယ်ဟာခံစားနေရလိမ့်မယ် ကိုယ်ွယ်ဖို့ရသူဒီခေါ်ယုံကြည်သူအားလုံးဟာဖရာကိုအတူတူကိုယ်ွယ်ဖို့အတွက်မပြတ်မကွက်ဆုံးပြရဖို့ငါတို့တိဟာဖရာစကားကျမ်းစာထေးကရှင်းမွန်းဖို့ပြီးဆိုဖို့ဆုတောင်းဖို့လေ့လာရမယ်ငါတို့ဟာဖရာအလုပ်လုပ်ဖို့အတွက်သူ့ယေရှုကြီးရယူရဖို့ဖရာက ငါတို့ကိုသခင်ယေရှုအသီးခံစွာကိုမှတ်မိဖို့အမိန့်ပေးထားတယ်။အေးမှာယုံကြည်တဲ့
ဖရာသားသမီးကိုမရရင်ပေါင်မှုကိုဆွေးပေးပြီးရေအရေးပေါက်နေတယ်။ပေါင်မှုမှာလက်ဝကတိုင်မှာရှိုးပေးထားတယ်ယေရှုရဲ့ခန္ဓာကိုယ်အတိပီးထားတယ်။ခိုးတွေကငါတို့အပိုက်တီကိုကယ်ဖို့အတွက်ကြာစီပြီးသူ့ရဲ့အသွေးကိုအဓိကစီရဖိတ်တယ်။ပုံ36ယေရှုပြန်လာမယ်တကယ်ဒီမှာသခင်ယေရှုဟာဂရုခနဲ့သူပြီးခါရီကတိအတိုင်းပြန်လာလိမ့်မယ်သူဟာမှန်မှန်ကန်ကန်ရုံကြည်ရဖရာသသမီးတိနဲ့လာပြီးဖို့ဖိုက်တယ်ပြီးလာပြီးရရုံကြည်သူအားလုံးကိုစီဆောင်လာဖို့ဖိုက်တယ်သူတို့သင်ဆိုင်ကဟောင်းလုံးကြံခါလိမ့်မယ်သက်ရှင်နေတော့ဖရာသသမီးတိဟာလေသူတို့နဲ့အတူပါလာဖို့ဖိုက်တယ်ငါတို့အားလုံးဟာယေရှုနဲ့ပြည့်ရဲ့အထက်မှာတူတူဆောင်ရဖို့နောက်ခရစ်တော်နဲ့အတူတူအမြဲတမ်းအတူတူနေရဖို့မယုံကြည်သူတိကတရားစီရင်တဲ့အခါသေးလူရှုမှုမယ်ခရစ်တော်ဒါအရှင်လာမယ်လို့ငါတို့မသိဒီတားလို့ဆိုငါတို့ဟာအစင်းစင်းဆောင်ပြီးပင်စင်ထားဖို့ခဏိခရစ်တော်လာမယ်ဆိုရင်သင်ဟာယေရှုခရစ်နဲ့တူဖို့အစင်းစင်းဖိုက်နေလားပို့39အသီးသီးခေါင်းအသီးသီးတွေသင်ဟာသီးသီးပိုင်းယုံကြည်တဲ့ခရစ်ယာန်လည်းဝိညာဉ်သီးကိုသီးတယ်။ယေရှုကပြောတယ်။ငါဟာနှွေပင်ဖိုက်တယ်။နေတို့ဟာအခက်တိဖက်ကတ်တယ်။နေဟာငါထင်းမှာရှိခဲ့။ငါဟာနေထင်းမှာရှိလို့နေတို့ဟာအသီးအမရကြီးသီးနိုင်ရဲ့။ဖရာရဲ့သန့်ရှင်းတဲ့ဝိညာဉ်ဟာငါတို့ထင်းမှာနေပြီးအလုပ်လုပ်တယ်။ရှိုက်ဖို့ပြောဖို့ဝိညာဉ်ခရရဖို့ဖိတ်စီဖို့ဂင်နာဖို့ကောင်းဖို့ไสสาชีพไม่ชาเรสိတ်เนี่ยงารู้บัวกูกูไปทิ้งชุบพวกงารู้อแฟเท้มากูลุบพี่ดิอฟีไม่พี่อคัตติกูทับไล่พี่ดิฟรีซีเยยิ้มไปฟีพี่ได้คาไม่ชุบไล่ดิคริสต์โตเยนอกไล่ติหาอฟีอเมริกากูตีซีดิยิ้มชุบกูก้องขันละขมิดอพะยาဟုတ်ကဲ့ဆောင်းဖရိုက်ဒေးအယုလေးစေသက်ပြီးဖိုက်ခွန်းယေရှုကယုံကြည်သူအားလုံးကိုအံ့ဩစရာပဒင်းဖိုက်ဒေးအဖိုက်ကကယ်ပြီးကယ်ဗျာကလွတ်တဲ့အကောင်အခါလူတီကိုပြောဖို့အမင်းပြီးခရီးအေးပုံမှာယုံကြည်သူတယောက်ကယေရှုစကားကိုနာခံပြီးရအခါလူတီကိုသူ့အကောင်ပြောနေပုံဖိုက်တယ်။သန့်ရှင်းဝိညာဉ်ဖရာကခရစ်တော်ရဲ့သက်သေဖိုက်ဖို့ကျွန်တော်တို့ကိုကူညီပြီးပါဝါပေးတယ်။အေးစာအုပ်ကိုနင်းစားပိုင်လိလိုက်ဆူဆူကိုအခါလူတီကိုလည်းရှင်းပြနိုင်ပါလေ။